ဒီနေ့ကခိုင်းလိုက်တထောင်သုံးခုနှစ်လေးခုတဘောတွေလာကွေဥပုံနေဟောဘုရားပြုတ်ကြီးလာကွေနေဆိုဆိုအမောင်ပြောက်ပင်နေမပြောအောင်လာကွေနေမှာအမှန်မှောင်းအင်္ဂါလေးပါရှိတယ်အမောင်အကောင်း ဘုံညာပိတံကြာမြတ်မှာဆိုထားတဲ့စတုအဲစတုလေမျိုးသောစတုရံကတမန်ဧဝံလို့စတုကအင်္ဂတမအင်္ဂလေးပါရှိတယ်အမိုက်ပေါ့စတုရံကတမန်ဧဝံကာလပက္ခစာတုဒ္ဒတိပဲလာလာကွေနေနေဖိတ်ခဲတစေလေးရဲ့ဥပုံနေနေဖိတ်ခဲ ဘုရားထာဝရဆရာလာကွေနေနေလာကွေနေတစေလေးရဲ့လာကွေစေမရဲ့လာကွေမဟုတ်လားအဲစေမရဲ့လာကွေဆိုပြီးတော့ကအမောင်စကြီးပြောတဲ့စေလေးရဲ့လာကွေလာအမောင်အမတန်ကြည့်ရနေစတုရံကတမဧဝံကာလပက္ခစတုဒ္ဒတိဝနပလန်တော့တူအုပ်ထဲမှာလေးဖိတ်ခဲ ကနောမေကမောတလာလေတခါလေမောရိတိမေရေမောရိတိဖုံအောင်ထားတဲ့အဲဝေရှင်ကလေးတကောင်းရှင်ဖိတ်ခဲ့လို့အင်္ဂါလေးပါရှိတယ်အမိုက်မှောင်ကိုအပိဒံကြံရဆိုတာအင်္ဂါလေးပါ အမောင်တရားထက်မိုက်တေဟာရှိတယ်လားအင်္ဂါလေးပါအမောင်တရားဆိုစွာအလင်းကိုစောင်းဖို့အတွက်ကောင်းတော်မလိုနိုင်ပိုင်းရောက်စောင်းတယ်အလင်းဟုတ်တယ်ဒီမှာတရားမသိဘူးမင်းမင်းနေသူကြတာ အင်္ဂါလေးပါရှိတဲ့အမိုက်မှောင်ထက်မှောင်ပါရဲ့လားအမိုက်အပအင်္ဂါလေးပါထက်နံရထောင်မကမှောင်ဤလားမိမိခန္ဓာကိုယ်ကြီးဟာအင်္ဂါလေးပါရှိတဲ့အမိုက်မှောင်ထက်မိမိမှောင်ရဲ့လို့နေသီသာလို့ဟောပြီးဆုံးမထားစွာရှိတယ် ဇာကုံအင်္ဂါလေးပါရှိတဲ့အမိုင်းမှောင်ထက်မိုက်တယ်မှောင်ရလေးလို့မင်းကြီးတရားကိုမသိလို့ပဲတရားဆိုစွာမှာတရားရတနာကိုမသိလို့လို့နားလျာပေါ့အများကအလူပြီးစွာဒီလာဆောက်သေးစွာပတိစိတ်စွာမေတ္တာပွားစွာသူစိတ်ကိုစိတ်တည်တိစွာ တိတိပေါ့ပြီးအပညာတကူအဖိတ်တော်ရောက်ပြီးနေရှုမိုးပြန်လာနေစွာကိုတရားတိရလို့ထင်ဒါကတော့တရားတိရလို့ဆိုလောက်ပေါ်လေတရားကတဏ္ဍာကိုမတိလို့နားလျာပေါ့ညာတော်ပင်ဘုံညာဗုဒ္ဓဘာသာတိဟာတရားနဲ့တရားကတဏ္ဍာကိုခွေမတိရိုးပြီးပြီးနေ ဘုံတော်နေရာစကားနဲ့ပြောခဲ့ဆွမ်းဆန်နဲ့ကွယ်ရှိရုံနေကွယ်ရှိကများလေခါကိုယ်ကလေးမျက်စိကကန့်ရမမြင်တတ်ရေကွယ်ရှိကိုပဲဆွမ်းဆန်တဲ့နေလူတိအမြောက်ကြီးပဲအခါနေရာမှာထင်စွာတော့ထားပြီဘုဒ္ဓဘာသာကပူပြီးထင်နေရရှိတယ်အခါကဘုမာကတော့ဆွမ်းဆန်မရှိကွယ်ရှိကြရလို့ဆိုတော့ ရဟန်းတရားရတနာကိုမသိလို့အင်္ဂါလေးပါရှိတဲ့အမှောင်ထက်မိုက်တယ်လို့နားလည်ရပါဘူး။အဲဒါမဲ့ဆိုကားလေကိုယ်တည်းမိကထားပါရဲ့။ဒီကသာကရတောရတိဒီကတန်တတယောစနာဒီကိုပါလနာတန်တာရောတတ္တမအဝိဇ္ဇနာတ္ထ တတ္တမဖရိယသူတော်ကောင်းတို့ဤတရားကို
อวิชานัตตาอวิชานันตานะมติกะกุนโตมติมะเมงระกุนโตปาลานันลุไม่โตด้วยล่ะตะมาปาละสุสว่าลุไม่เอลุไม่กะพระตะหะก็มติเลยลุไม่บาล่ะพระตะหะมติสุเลยอหุโกมติเลยเป็นหม่อบาอหลุโตติยะทีละโดติยะปฏิโดติยะไม่ถาโดติยะฌานตมะบัติยะไตติปายะเมโชโมปัญราวยะตตุลิลุไม่ฉิบาบาพระตะกามติตมะลุปิณะเหล่าปุเรโพธวันขะอิชิบัยมากาลติวิละกะเตสุสวาอนุกะปุสวาพระตะกามติลุไม่ฉิบาบาเยมิเยအလာကဥဒကကတိရလေဖရတကကိုတိခွင့်မရခါတဲ့အတွက်နဲ့တတ္တမအဝိဇ္ဇာနတ္တသူတော်ကောင်းတကသူတော်ကောင်းဆိုဖရအိယသူတော်ကောင်းတို့ဤတကကိုတိခွင့်မရခါအတွက်နဲ့လူမိတ်ချေပါပါရဲ့ရေရေပုဂ္ဂိုလ်တိတောင်ပါပြီသူကပေါ်ကတော့ပြုံးနေပြီဒါနဲ့အလူတိလုံးတို့ပတိမေတ္တာဘာဝနာပွားနေတော့ကိုယ်ဘာတရားကိုသိနေသူလို့အပြည့်အစုံမှိုက်ကြလူမိတ်ချေပါတတ်တယ်လူမိတ်ချေပါတတ်တယ်ဒါကြောင့်ဘာရကတနာဆိုဆိုဖိုက်ခေတွေတော့ ਨੇ တရားကတနာကိုလေးရာခေတွေကြွားရာခေဒီလူမိတ်ဆိုရင်ကလောဆိုးဆိုပြီးဒါလောကဘလို့ဆိုဘာရကတနာနဲ့အရင်ပြုဖို့လို့ဘာရတနာနဲ့တွေ့ပြီဆိုခေလူမိတ်ဘဝကလွတ်ဖို့လမ်းစားဖို့ဒါရလုံးလည်းရပါတယ်လက်ရှိဘဝခန္ဓာမှာဘုံများတရားထောင်မှများလူမိတ်ဘဝကလွတ်နိုင်ရင်လမ်းစားရှိတခုကုန်နေတယ်ဘာရတနာနဲ့တွေ့လို့ဆံဘာရတနာနဲ့တွေ့ရတာတရားရတနာကိုရဖို့လိုပါလိမ့်မယ်ဘာနဲ့ဘာရတနာကိုခွေလို့ပြီးလေပိုင်တရားနဲ့တရားရတနာကိုလေးကိုယ်တွားအောင်ပြီးရပါလိမ့်မယ်လက်ရှိဘဝခန္ဓာမှာအလူပိစွာတိသီလဆောက်ပေစွာတိပတိစိတ်မေတ္တာပွားစွာတိဆိုစွာတိတွေတရားတော့တရားပဲဘုဒ္ဓဘာသာကလက်ခံပါလေတရားလို့လက်ခံလေတရားရတနာလို့လက်မခံတရားရတနာလို့လက်ခံရင်တရားဒီတတိပ္ပံလုံငန်းလို့နားလေပါနော်အဲတရားရတနာအဖိတ်ကိုလက်ခံစွာဟာဇာတရားကိုအဲတတိပ္ပံတတိပ္ပံဆိုရင်အများနားလေအောင်ပို့ရင်ဘောဓိတက္ခိယတရားသုံးစေခဏပွားကြဖို့ဖို့ရာလူလေးရာဖို့မရလူလေးကြဖို့ဘောဓိပက္ခိယဆိုရေစကားကိုဘောဓိဆိုတာမဉ္ဇဉ်လေးပါးကိုဘောဓိလို့ခေါ်ပါတယ်။သဒ္ဓဘတိမဉ္ဇဉ်၊သဂရဂါမိမဉ္ဇဉ်၊အနာဂါမိမဉ္ဇဉ်၊အခိုက်တမဉ္ဇဉ်။ယေမဉ္ဇဉ်လေးမျိုးကိုရာဖို့အတွက်အထောက်ပံ့ပူရေတရားကိုပက္ခိယတရားလို့ခေါ်တယ်။ယေမဉ္ဇဉ်လေးမျိုးကိုရာဖို့အတွက်အထောက်ပံ့ပူရေတရားဘယ်လောက်ရှိနေဆိုရေ38ပါးရှိတယ်။တတိပဌံလေးပါးကစာပြီးမဲ့ခင်ရှိပါတည်းသာရှိတဲ့ဥကြီးတတိပဒံ၄ပါးသမပဒံ၄ပါးအဋ္ဌိပ၄ပါးအိန္ဒြေ၅ပါးဘော၅ပါးဘောဇဉ်၅ပါးမဂ်ဇဉ်၈ပါးဘောဓိပက္ခိယတရား38ပါးအကျဉ်းသူတရားဟာအလူတို့တည်တယ်သီလလည်းတည်တယ်ပတိလည်းတည်တယ်မေတ္တာလည်းတည်တယ်ဓမ္မပါ၈ပါးတည်ကိုလေးဆုံးအောင်တည်တယ်ရာလေရာနေတယ်ဘုဒ္ဓဘုရားတရားကိုမတိသိဆိုရင်သူတော်ကောင်းတရားကိုမနာရသင့်တော့အတိတ်ပြတ်ပါရဲ့သူတော်ကောင်းတရားကိုမနာရသင့်ရင်သူဟာသူတော်ကောင်းတရားကိုရာဖို့အတွက်အမတန်ခက်ခဲတယ်။နာတော်မနာရသင့်ပြီဘယ်တော့မှဘူး။ဒါကြောင့်မဆောဘာမိကသရယ်ဓမ္မပဒအထက်မှာဒီဟောပါဠိနာတန်တာကိုလူမိတ်အတွက်တန်တရာခေရယ်နမိတ်တန်တရာလေးကိုတွေ့တော်မှာအလူတိလပတိမေတ္တာသမာပဇံတိဟာပြီးနေတတ်စွာပဲတွေ့တော်တန်တရာတောဟောလာစွာ
ဖရာတကဒုတိယတိယတကကုဆေခွန်ပါကိုလေးကျင့်အားစိတ်လို့မရှိထွန်းနဲ့ဟေရေပိုင်းမှာပဲပါရဲ့ပဋ္ဌာန်မှာအဝိဇ္ဇာနတံဒီလိုကောင်းတရားကိုမသိအင်းကောင်အတိအသီးဘုံတော်နေရစကားနဲ့ထဲလို့ပြုတ်ပြီးနှစင်းဝနေထဲမှာရမီယာဗုဒ္ဓပတိယတကကိုအရင်သိအောင်လေ့လာရပါလိမ့်မယ်ဝါစီရှိနေရဗုဒ္ဓပတိယတရားကိုကြားရနာနဲ့ကြားအောင်သိအောင်လေ့လာပါလိမ့်မယ်ဝါစီကြိုပြီးနေတဲ့ခန္ဓာဟာလေးပဲအလူတင်လာပတိမေတ္တာဒုက္ခသိနေရသိတဲ့တလောက်တရားရတနာကိုသိအောင်ဗုဒ္ဓပတိယတရားကိုလေ့လာပေါ်များပါလိမ့်မယ်လေ့လာပေါ်များလို့မရှိခဲ့ပစ္စုပန်ခန္ဓာမှာအကန့်ထိလူမိတ်ထိကိုရောက်တယ်လို့ဘုရားနားလည်ရပါလိမ့်မယ်။နော်။ဒါလေးဘုရားကိုယ်တိုင်ဟောတတ်စွာပါဆော့စို့။ဘုရားကိုယ်တိုင်ဟောတတ်စွာပဲ။အန္တဘုဒ္ဓောအယံလောကောဒီခန္ဓာတိဟာအကန့်ပါ။သနုကိဋ္ဌဝိပတ္တိအနေရှိအနေရှိဟာမန္တတေလေ။မန္တတေဆိုဗုဒ္ဓပစ္စယတရားကိုတက်ဝန်လာတဲ့ပုဂ္ဂိုလ်ဟာမန္တတေပုဂ္ဂိုလ်လို့ခေါ်ပါရဲ့။ရန်ဗုဒ္ဓပညာတရားကိုမဲအောင်မျက်စိပွင့်အောင်မတိခဲကိုးစားသင်နေလို့မှတ်တာကိုးစားဖို့ဆိုကြလို့ရလေဆိုဘုရားကရှင်ကဘုရားဆိုစွာမလေးဘုရားရတနာကိုရှင်ကဘုရားတို့ဘုရားဦးတို့ရှင်ကလို့မလားဘုရားရတနာတို့ရှင်ကမှဗုဒ္ဓပညာတရားကိုရပါလိမ့်မယ်ဘုရားရတနာတို့မရှင်ကကြီးတရားရတနာကပေါ်ဝိလာယအငုတ္တထေမှာမဆောဘုရားကလျာဏမိတ်တာသူဝေသူဟာကလျာဏမိတ်တာအကောင်းဆုံးကလျာဏမိတ်တာဘေကဝေနုပ္ပန္နစေဝအကုတလဓမ္မဥပိသန္တိဥပ္ပန္နသအကုတလဓမ္မပရိဟာယံတိကလျာဏမိတ်တာရှိတဲ့ပုဂ္ဂိုလ်မှာမဖိမ့်မဲအကုတ္တတိအဲကလျာဏမိတ်တာဘေကဝေနုပ္ပန္နစေဝကုတလဓမ္မဥပိသန္တိဥပ္ပန္နာသအကုသလဓမ္မပရိဟာယံတိကလျာဏမေတ္တာရှိတဲ့ပုဂ္ဂိုလ်မှာမဖိတ်သိရအကုသိုလ်ဖြစ်တယ်လားအဲမဖိတ်သိရကုသိုလ်ဖြစ်တယ်လားကလျာဏမေတ္တာရှိတဲ့ပုဂ္ဂိုလ်မှာဖိတ်သိရအကုသိုလ်တိဟာအာလုံးပေပြောက်ပြီလားလေတရှိခွက်ကင်တရှိပတ်တယ်မကုန်းဆွေကောင်းလို့ခေါ်ရကလျာဏမေတ္တာကောင်ကပုဂ္ဂိုလ်မှာမရသိရကုတ္တတိရာရေဆိုစွာတို့လို့ရှင်ပိုင်လေပေါ့မဲ့ပညာကုတ္တဟာမရသိမှုမလားလာရေရှင်ရဲ့အကုတ္တတိဟာအောင်ပြေပြောက်ပြီးဒီကုန်လာရေဒီကလျာဏမိတ်တာဆိုစွာမလေးခါးကားလောက်ကောင်းလေကလျာဏမိတ်တာမရှိလို့အစင်တိုးပြီးကနားလေပါမဆောခါတန်ရုံညဟောထားတယ်ဆိုတာရှိရှင်အာနန္ဒာကိုပြုစွာအနန္ဒာငါလိုကလျာဏမိတ်တာကုန်းကိုရလိုလားမမဟိအနန္ဒကလျာဏမိတ်တာအာဂမငါလိုကလျာဏမိတ်တာကိုရလိုလားဇာတိဒါနာပတ္တဇာတိယပရိမုစန္တိခန္ဓာကနေတတော်တိပုဂ္ဂိုလ်တိခန္ဓာကလွတ်လာ၏လို့ဘုံရေတတဝတိဩဝေဒုက္ခကလွတ်တည်နာရင်လည်းတတဝတိနာရင်ဒုက္ခကတိရေတတဝတိတိရေဒုက္ခကလွတ်တည်ဆိုရယ်ဇာတိစရာမရဏဒုက္ခကလွတ်စွာဟာကလျာဏမိတ်တာကိုအမတန်လိုရင်လွတ်နိုင်ရပါတယ်ဘုရားဆရာကနောက်ထောင်တွေ့ရင်ဖရာလိုကလျာဏမိတ်တာကိုရာမလွတ်ဖို့နောက်ဖရာကိုရာလို့မလွတ်အရင်မင်းနဲ့ပြောရပြီဖရကတော့အမျိုးမျိုးရှိသွားပဲပိဿုပံခန္ဓာမှာတော့ကိုယ်နာမှာဖရမျိုးစုံကိုကမ်းမရဘူးကိုယ်အယူအလိုက်ဘာသာအလိုက်လူမျိုးအလိုက်ဒေသအလိုက်ဖရမျိုးမျိုးပဲရင်းရင်းဖရတိကိုစိတ်ကပြီးပြီးနီးလာဖရအောင်ခံနေကလေးမလွတ်လို့ပဲမှတ်တာဖရကိုယ်တိုင်ဟောထားပါဒီဖရရတနာလို့ခေါ်ရင်ကိုရမဗုဒ္ဓရဲ့အဆုံးအမမှာလာရင်ဒီဒ
ရင်းထုံးမှန်မှန်ရှိတယ်တခါမှမရှိဒီမှာတော့ရှင်းကြလို့လေးလာပတ်တော့ကြီးကျင်းထုံးမှန်ရလို့ဇာတိစရာဇာတိမရဏကလွတ်တယ်လို့ပြီးပြီးပြန်ပြန်ယုံရပါလိမ့်မယ်မယုံနိုင်သင်းလေယုံနိုင်အောင်ကိုးစားတရားလုံးလုံးတရားကိုနှလုံးသွင်းတရားလုံးလုံးလို့တရားကိုနှလုံးမသွင်းတတ်တဲ့ပုဂ္ဂိုလ်ဟာဘုရားကိုယုံနိုင်မှာမဟုတ်အလူပြီးလို့နဲ့ဘုရားကိုမယုံနိုင်ဟောဒီပတိမယုံနိုင်ငါဘောသီလရှစ်ဘောသီလနဝံကိုဘောသီလစေဘောသီလဆောက်တည်လို့နဲ့ဘုရားကိုဟောဒီပတိမယုံနိုင်အဲအပညာတိတ်တိပေါ့လို့ဘုရားကိုမယုံနိုင်အပညာတိတ်တိပေါ့ပြီးပုံပြီးဆိုလိုက်တတ်တယ်ဘုရားကိုမယုံနိုင်အပညာသိတိပေါက်တယ်လို့ဒီမယုံဟာဒီအမြောက်ကြီးပဲ။ဒါကြောင့်လက်ရှိဘဝခန္ဓာမှာကံကောင်းလို့ဖရားနဲ့ပြီးကြီးဖရားရတနာဆိုစွာတရားနာမှနားလေပါရဲ့။တရားနာုံနဲ့မလေးနှလုံးသွင်းတတ်မှနားလေပါရဲ့။အကျိုးရှိကိုကိုယ်တိုင်ကြည့်တွေးမှနားလေပါရဲ့။ဖရားရတနာဆိုစွာအမတန်ဆန့်ကျင်ဒုက္ခခိုက်သိမ်းငြိမ်းအောင်လုပ်တတ်တဲ့တတ္တိကုံရှိပါရဲ့လို့နားလည်ပါ။တဘာဝရှိတစ်ခုဖိရမှန်ရှိတစ်ခုကိုပြောရပြီ။တွဲနေရပြီ။တွဲနေရကိုပြောဟာပို့ပြီးလွယ်ပါရဲ့။ဒါဆိုကိုမြို့မှာမြို့လို့ဆိုပြီးအမျိုးမျိုးအပိပိနေကြဆိုပဲ။အယူမှန်ရှိသူလည်းပါတယ်။အယူကောင်းသူလည်းပါတယ်။အယူဆိုးသူလေးပါတမိုးလုံးကိုအာလုံးတင်းလိုက်ကအဆိုးလေးပါတယ်အကောင်းလေးပါတယ်အမှန်လေးပါတယ်ပုံထာနာနော်ဘာမှမရှိခါတော့အမှန်မရှိဘာကွမ်းလာတဲ့အတွက်နဲ့အမှန်သေးတော့တခုအောက်ပါတယ်သူကအလေလန့်ကိုဘာမှမရောက်သေးခင်ဘာမှမကွမ်းဆိုင်ဆိုတဲ့အကောင်းနဲ့အဆိုးကြီးဟိုးထွေးပြီးနေပါတယ်ဘာကွမ်းလာတဲ့အခါအမှန်ကိုသိတဲ့ဉာဏ်ရှိရလို့မြတ်စွာဘုရားထင်မှအမှန်တည်းရဲ့ညာနဲ့ပြည့်စုံရဲ့ပုဂ္ဂိုလ်တည်းရှိတတ်ပါလား။ဉာဏ်ဉာဏ်ပုဂ္ဂိုလ်တည်းဟာအမှန်ကိုသိတဲ့အရှင်ကစလို့အခါဖက်ကိုမကန့်ရှမ်းဆိုလိုမှာအကောင်းကိုမကန့်ရှမ်းအဆိုးကြတော့မပြောခဲ့အဆိုးကြတော့တခါတည်းနောက်ခင်းလာဆိုရအကောင်းဖက်ကိုလေသူကမလိုက်အကောင်းဆိုရင်လေအမှန်ကိုသိသူကအကောင်းကိုအကောင်းလို့တော့သိရင်ဘူးမလဲဆိုစွာကိုမင်းလေးပြန်တော့အကောင့်ဘက်ကိုမလိုက်အမှန်ဘက်ကိုပဲလိုက်တယ်။ဒါပေမဲ့အမှန်ဘက်ကိုလိုက်တယ်မိသားစုတိအကောင့်ဘက်အဆိုးဘက်ရိုးပွန်ပြီးလိုက်တယ်မိသားစုတိအတိအတိရှိတတ်တဲ့နေရာမှာမိသားစုနှစ်စုကအရှင်နှစ်ယောက်ဒုက္ခဇာကတိလခါတန်းအဲတစုတော့အရှင်ကအမှန်ဘက်ကိုသိနေတဲ့အတွက်မိဖအဆုံးမာကဘုရားဆိုရယ်ရတနာကိုမိဖအဆုံးမလာတဲ့တွင်နဲ့လာတိုင်းလာတိုင်းနေတိုင်းထိုင်တိုင်းအလုံးလုံးတိုင်းဘုရားကုံကိုအောင်မြတ်တတ်တယ်ဗုဒ္ဓဆိုစွာတိစ္ဆာလေးပါးပြီးသူလို့ခေါ်ပါတယ်ဘုရားကုံကမဟုတ်တိစ္ဆာလေးပါးပြီးသူကိုဗုဒ္ဓလို့ခေါ်ပါတယ်အဲတိစ္ဆာလေးပါးပြီးသူဗုဒ္ဓသည်ဘုရားရတနာပါနော်ဣစ္ဆာလေးပါးတိတုဗုဒ္ဓကဘုရားရတနာအခါအကိုဝေခံဖိတ်တည်ဘုရားဒီအမြတ်ကြီးရှိပါတယ်ဘုရားလက်ထက်ကလည်းမက္ကလီဘောလာလအဲဒေလတာသင်္ဆရာနိဂန္ဓနာတဗုဒ္ဓအစာရှိပစ္စရာဇီဘောပိုင်းမက်ဆော့ဘုရားနဲ့မက်ဆော့ဘုရားဤစူးစီးရွာကပဲဖိတ်နေတဲ့တိတုတို့ဘုရားပုဂ္ဂိုလ်တည်းလေလူများကဘုရားဘုရားဆိုပြီးအကိုဝေခံနေတတ်တယ်အယုံကလေးခံနေတတ်တယ်တော့နဲ့သူတို့ကိုယ်တိုင်ကလည်းဖရာလို့ဝန်ခံပြီးလုံးနေကြဆိုပြီ။ဒါချက်ဝန်ခံဖရာအဟုတ်ဖရာမဟုတ်။ဇာဘဝန်ခံဖရာလို့ပြောရလေဆိုရင်ကိုသလမင်းကြီးနန်းတော်ရောက်ခါရဲ့ခါကိုသလမင်းကတန်ဟုတ်တယ်ဖရာလားဆိုရင်အဲ့ဒါဖရာမဟုတ်ပါဘူး။မင်းကိုကြောက်လို့ဖရာအဖိတ်ကိုဝန်ခံဝမ်းအဲ့ဒါနဲ့ဘုရားဆိုစွာမင်းကိုကောက်စားတော့ပါဖလောက်ကိုမပါမပါဘ
တရတရကိုတီးပြီးထိုက်တယ်တပိသဝကတိတောင်မန့်ကိုမကားနာသင်္ခေါဖရာအရင်မက်ဒီကိုတလာဆရှိတဲ့ပုဂ္ဂိုလ်များကိုပေါ်လာမှာကတော့တကယ်ဆရာလာတော့ကိုယ်ကနေတဲ့စိတ်ကတည်းကလူတိကလည်းဖရာလို့ကိုယ်ကနေတဲ့ဟုတ်လားလို့မင်းကဟောတာမဟုတ်ပါလားအဲဒီကေအဟုတ်ကမဟုတ်မနိုင်ရေလို့နားလေလို့ဟာနန္ဒောကထွက်လာတာတပိတ္တကတိကဝိဉ္ဘိကေအပိတ္တနဲ့တည်းငရုမတိခါဒုက္ခငရုကိုပြောခါဖရာလို့ပြောဧမင်းကြီးမင်းခါရှင်ဖရာကဇာလေးဟဲ့ဖရာလို့မပြောဒါကဇာလေးလေဆိုပြီးမင်းကြီးကငရုကုံကိုကုလတိစွာမဟုတ်လားတခုလုံးမတိဘူးနဲ့ငရုကဖရာလို့ပြောပလိုက်ခင်မင်းကြီးကမယုံကြည်ခင်မင်းကြီးငရေရောက်မှာကိုကောက်လို့စိုးရင်လို့လည်းမပြောခါအဲဖေးတွင်တမျိုးကိုရာတဖုံလုံးပုံကိုနားလေရတယ်နော်ရှင်ဟာကိုသူ့တပည့်တကာကယုံသွားဒီလေယုံလို့တပည့်တကာတည်းဤစိတ်ကိုတတိညာရှိသူလိမ္မာကူတာစင်ကြပြေအကမ်းမှာဆိုအကမ်းထဲမှာမျက်မှန်အ내တတ်ချက်ပင်ကြောက်ခါရနော်ငကောကအကမ်းအင်းထဲမှာကြာတတ်ချက်ဟာမျက်မှန်အ내တတ်ချက်နော်မျက်မှန်အ내တတ်ချက်ငါဘောကြီးပေါ့ခင်ညောင်းဝန်ခံဖရာလို့တမျိုးလက်အဟုတ်ဖရာလို့တမျိုးအဟုတ်ဖရာဒီဖရာရတနာဖရာရတနာဤဂုံကသူ့မှာလုံးဝဆိုင်ကောင်းတယ်။ဘာဝနည်းရှိပါအပြတ်ကုန်းစီခင်းနေကြတော့ကာလာတန်သူကခါပွေလာစွာ။ဒါလုံးဝဆိုင်။တကယ်ကြည့်ရခါလေကုသိုလ်အကုသိုလ်ကိုသိလားအမှန်သိလား။အဲအကောင်းဆုံးကိုသိလားအမှန်သိလား။အဲအကောင်းဆုံးသိသူဟာဘုရားအစိမ့်မဟုတ်။ကုသိုလ်အကုသိုလ်လားသိသူဟာဘုရားအစိမ့်မဟုတ်။ဆိုဆိုဝန်ခံပါလား။ကုသိုလ်ဆိုစကားထဲမှာအလူပါပဲလို့လေတပါးတည်းနားလေသာပါသီလပါပဲပฏิပါပဲမေတ္တာပါပဲသမာဓိရှိပါပါနော်ဒါဝနားလေသာပါဒါနားလေသာပါဒါဟိုးပြီးကမရှိကြပါကိုကိုကသူကတော့တက်ပါတက်ဖြစ်ပြရလားဒါအရှင်ကုန်းမကရဒါတရားကနာနိဗ္ဗာန်တည်းတည်းပဲနော်အဲ့ဇေဝသူဝေဝတရားသူဝေဝလို့ကံကြီးတရားစွာကောင်းရလခါရနော်ရှင်ဆက်ရှိကိုပြည့်ပြီးဒီအဲဖရာအစိုက်ရတနာဖရာနဲ့အဲဝန်ခံဖရာကိုဒီနတ်လေးကိုလိုရရင်ခါဒီဖရာလက်ထက်ကပဲဝန်ခံဖရာနဲ့ရတနာဖရာဟာကိုယ်နေဆွဆွားကိုနတ်လေးကြီးရှင်းပါရဲ့ရင်ဆက်ဆက်ဟာသူဟာနဲ့သူတပည့်တကားတိတပေတိတကားတိအစင်းစင်းလက်ဆန်းကမ်းလာရဲဆူဆွာလေးနားလေပါခိစ္စကနဲ့ပြောတမိုင်းတမိုင်းရတမိုင်းဟာသူ့တမိုင်းနဲ့သူလာရချော်ပဲဒီကိုတမိုင်းနဲ့သူ့တမိုင်းရိုးပလိုက်ခင်ဒုက္ခဝတ်တတ်တယ်အဲဒါကားရေဟိုဝန်ခံဖရာတိကိုယ်ဝယ်ပုဂ္ဂိုလ်ရဦးမိသားစုကအရှင်တယောက်နဲ့ဒီကဖရာစိတ်ဖရာမန်ကိုကိုယ်ဝင်မိသားစုကအရှိတောင်းဒုက္ခဇက်တေခာဒီအရှိကဒုက္ခဇက်တိုင်းမှာနမောဗုဒ္ဓတ္တသိစ္စာတိတုအမှန်တိတုဖရာကိုဟိကိုပါ၏ဖရာကုံကိုဘလောက်အောင်မေ့လေးစွာတိလွားရဲအရှိလေးအရှိပီပီအလုံးလုံးတိုင်းမှာဖရာကုံကိုအောင်မေ့ပါနဲ့နော်ေဟောဝါလုံးမိဖတိကသုမထစွာကဇာလိုပုတ်အညတ်တိဋ္ဌိယအညတ်တိဋ္ဌိယဆိုစွာခိစ္စကနဲ့ပုတ်ကဘာသာဂွေဘာသာဂွေကသုမထရဲ့အရှိမာလေးသူဖရကတူမိဖတိကသုမထစွာလေးနမောအရဟန္တနာရဟန္တာတိကိုဒီကိုပါရဲ့နာနမောအရဟန္တနာဒီရဟန္တာဆက်ဆက်ကဓမ္မတော်လာခဲ့တယ်နာနမောအရဟန္တာနာဆိုပြီးရဟန္တာဂုံကိုအောင်မိတယ်။ဒါကအမှန်တည်းတဲ့ပုဂ္ဂိုလ်ကသရဂုံသိစ္စာတည်းတဲ့ဂုံကိုအောင်မိတယ်။
အမှုရှင်ကိုင်းနေတော့မတော်တဲ့ဆုံးမမှာအမတန်လို့ခိစ္စကနဲ့ပြုတ်ကြီးဒီလူငယ်ကြီးဆိုစွာမျိုးဆက်တိတ်တိလောက်ပဲစွာဒီအစကပဲမုန်ဖားကမမှန်ခါကြီးတောက်ပင်းတိမမှန်ဆိုစွာနားလေလို့ရပါရဲ့နော်မုန်ဖားမမှန်ကြီးတောက်ပင်းမမှန်မုန်ဖားမှန်မှသတ်သမီးမှန်အယူအပြုအရင်မှန်လို့ရပါလို့အဲမိဖကမှန်အောင်လုပ်မှသတ်သမီးမှန်လာအဲမိဖမှန်မျိုးဆက်ပါသတ်သမီးကိုအမှန်ရှိတဲ့ပြီးရလာလာနေတာတိုင်းမှာဖရကုံကိုအောင်မေဟိဖရကုံကိုအောင်မေဒီဖရကုံဆိုစားလေးဟိုဝန်ခံဖရလာရတနာဖရလာအဲတဘာဝရှိပြောရစေရတနာဖရာကိုကိုယ်ဝေရအမျိုးပဲနော်ရတနာဖရာကိုယ်ဝေရအမျိုးပါရတနာဖရာကိုအမွေခင်းလေဝန်ခံဖရာကိုကိုယ်ဝေရဖရာကကြာပြီဝန်ခံဖရာကိုပဲအမွေခင်းလေကိုယ်လည်းနဲ့ကိုယ်ပဲဒီတိုင်းအမွေပြီးတိုးထိုးလိုက်စားထိုးအမှန်ဖရာကိုကိုယ်ဝေလေအရှိကြီးနိုင်ရတခါထိုးရှိကဝန်ခံဖရာကိုယ်ဝေလေအရှိကရှင်ကြီးရှင်ကြီးအေသူရောစာကိုငါလုံးလိမ့်လုံးမှဖိတ်ဖို့မဟုတ်ငါတို့ရှင်လို့မခံနိုင်ရဆိုပြီးရန်သူရတနာဖရာကိုကိုယ်ဝေသူအရှိဤအဆိုးအမိန့်ကြီးကိုသူကတင်ယူရဲတင်ယူပြီးသူလေ့လာရနမောဗုဒ္ဓတာနမောဗုဒ္ဓတာနဘောဗုဒ္ဓတာအာစိနကံအာစိနကံဆိုစွာနော်အာစိနကံဖိတ်ကြုံဖန်မှုဆိုစွာလေအမေဓာလေးချက်ဒီပိုင်းလေးချက်ဒီတို့မထိုးရဘင်းလေးချက်ရင်လည်းအဖာနဲ့ထန့်ပြီးပို့လာပါရဲ့လားထန့်ပြီးပို့လာကေထန့်ပြီးလို့ပန်လာတဲ့ခါအကုန်မငင်းရလို့အဖာကနောခါဖို့မျိုးထည်ကိုဝင်ရင်နဲ့မျိုးထည်ကပြန်လို့မထွက်လင်းခင်ရအဲဒါကအရှိတယောက်ထည်ဂါရီအောင်မှာအိပ်ဖို့ကြဒါကဘုံမျိုးစုကပါဝင်ကြအင်မတန်ဘလူးတပည့်များရဲ့နော်အင်မတန်ဘလူးတပည့်များရဲ့ဘလူးတပည့်တွေဟာညနေဆောင်ဆိုရင်တော်မှလည်းလူတိပါအစာဟာပို့ထွက်ခဲ့တယ်အစာဟာပို့ထွက်ခဲ့ကြညာဦးပိုင်းကျော်လောက်မှာအစာဟာဖို့ထွက်ကြတယ်ဒေရှိလတ်တွေညမှာဘလူမှလည်းမရောက်ပါလားမတန်ကကြည့်ရတယ်အမှန်အမှန်မှန်ရှိသူတယောက်အဆုအမှန်မှန်အမှန်ဆုသူတယောက်မိစ္ဆာဒိဋ္ဌိဘလူနဲ့တမ္မာဒိဋ္ဌိဘလူလို့စာမှတ်တမ်းထားတယ်တမ္မာဒိဋ္ဌိဘလူကအမှန်ကိုမရောက်တယ်လေစိတ်ကုန်းရှိရှိပါတယ်မစ္စာဒိဋ္ဌိဘလူကစိတ်ကုံလုံးဝမရှိရာတမျှသိယူစွာပဲအကုံလာကအဆိုးလာကလူခန္ဓာမှာလေးရပိုင်းပြီစိတ်ကုံရှိသူကသူ့ဖက်ကိုဖက်မျှတယ်တဖို့ရှိတယ်စိတ်ကုံမရှိသူကသူရလို့မသိကိုတဟုတ်ပဲသိတယ်အခုပိုင်းဒီမစ္စာဒိဋ္ဌိတမ္မာဒိဋ္ဌိအယူနှမျိုးရှိခဲ့တယ်အသိအကြည့်အယူရှိခဲ့တယ်ဘလူနှစ်ယောက်လေလို့အစာသာကတေးရှိတွေ့ရဲ့ဟာအစာအားရငါလူဆိုပြီးကြည့်မိစ္ဆာတိတိဘလူကစောက်ဖို့ခင်တယ်တမန်တိတိဘလူကဟမ်းမလုပ်ပါဘူးသနော့ကြာစီရအားကြတော့ကိုလေးစောက်ပြရဆိုပြီးဆွေးဖို့ခင်နော်အဲဒီနေရာမှာဘုံပုရှင်ဆိုတာတခုရှိကြတာဒီစုပန်ခိုင်းမှာအတိအသီးကိုယ်ခန္ဓာကိုကိုယ်တရားနဲ့ကိုငတ်တယ်လူတိထေမှာဆောဆုံးမှာစွာတိရှိတတဝတိကိုဖရကအနုဖန်ဆင်းထားတယ်တရှိတမင်းကိုတရှိတမင်းကိုဖန်ဆင်းထားတယ်ဖရသည်လူတတဝါစောဖို့အတွက်အခါခါတတဝတိကိုဖန်ဆင်းပြပါရဲ့လားကောင်းကောင်းအထောက်အကူတတော်အတိကိုစောက်ဖို့လို့သက်ကြီးအပြည့်မရှိပါနော်အလွယ်ကမဆိုင်ဟာ
ကိုယ်အတွက်ဆောက်ဖို့လိုတတ်ကေအပြင်ရှိပါဒီဒီဘလူးဒီရှိကိုဆောက်ဖို့လိုတတ်စွာဟာအပြင်ရှိပါလားငါပြုဆောင်နောက်ထောင်ပြေငါပြုဆောင်နောက်ထောင်ပြေအခုဟိုစုမရစရောက်တော့ပြုံးနေစွာနော်တို့ဝမ်းခံပါလားအတိအပြည့်နဲ့နေကြတဲ့ပုဂ္ဂိုလ်တိကဘာလောကမှာရှိတဲ့သိရှိတမေတ္တောအာလုံးကိုဖရဖန်ဆက်တယ်ဖရအောင်မှာပြီးရှိရတော့ဒီမှာဖရဖန်ဆက်ရခါလူသားကိုအထုတလေသနာတော်မူရတဲ့နဲ့အတက်ဟန်ရဖို့အတွက်တစ်ခါတစ်ခါသူကိုယ်တိုင်ဖန်ဆက်တော့တဲ့တတ်တော်အတိကိုလူသားကိုစောက်ခွင့်ပြုတယ်ဝမ်းဝါဖို့အတွက်စပါလားသို့တော်အလွတ်တော်မတတ်ပါခဲ့စောက်ဖို့တိုက်ကြီးအပြင်းရှိပါနော်ဒီပိုင်းတော့ခွင့်ပြုထားတယ်ဒီကဒီဘလူးဟာသူဝမ်းစာရဲ့အတွက်ဒီရှိစောက်ဖို့ပြင်ရတာဒီဘလူးမှာအဖြစ်ရှိပါလားအဲမိစ္ဆာတိတိဆိုရရပြောဆိုရေအပိုင်ရှိဒီဒီအယူအဆဟာဗုဒ္ဓဘာသာလို့ထိပ်စီးမှာကတ်ထားတယ်ဇာတန်ကတ်ထားတယ်လူတိမှာလေးရှိရဲ့နော်ထိပ်စီးမှာဇာတန်ကတ်ထားလူတိမှာလေးရှိတယ်လူလူချင်းတွေပေါင်းဖို့နေကြစွာလူလူချင်းပေါင်းဖို့နေကြတဲ့အပေါင်းလူလူကောင်းပေါင်းသေးတယ်ပေါင်းသေးသိပါရဲ့ဒါဟာဒီဗုဒ္ဓဘာသာမဟုတ်ပါလားနော်ဗုဒ္ဓဘာသာမဟုတ်ပါဇာယူပါလေမိစ္ဆာတိတ်ကြီးပဲမိစ္ဆာတိတ်ကြီးဘာလို့ပဲဆုံးမလို့မရှိနော်အစာဖို့ဘေးတတ်တာဒေါသနဲ့ဘေးတတ်တာအဲဇာပုံတက်တာတက်ကြတဲ့ဆွာရအပြည့်ရှိရေဘုရားဘာသာကဆုံးမဆွာဘောလေဒီတော့ဖရာအမှန်နဲ့ဖရာဝန်ခံကိုနတ်လေပါရတနာဖရာနဲ့ရာဒိန်နာရေဖရာကိုနတ်လေပါနော်ရာဒိန်နာရေဖရာဒီဖန်ဆင်းပြီးရေပြီးကြည်ခန္ဓာအောင်လုပ်ပြီးရေတော်တော်ရာတိုင်းနိုင်နောက်ဆောင်ပို့ကေကိုဝန်တွင်ထိမှာဟိုမေတ္တာကရုဏာမုဒိတာဥပေက္ခလို့ခေါ်တယ်တန်ဟောရှိတဲ့တန်မျိုးတူအောင်တောက်လာအတ္တတန်လာရေလောဘသီလရေဒေါသသီလရေမာနသီလရေအတ္တတန်လာရေနာဂတိနာစွာရာတိုင်းနာပါရဲ့လားအဲထိုတမတိတိအယူရှိတဲ့ဘလူကမလုပ်ပါလေလားသနာသနာကမကင်ရေအမေဆိုဟမ်မလားလောဆွေရဆွေကြီးအရှိကခထောက်လာကင်လန့်အိုရမနာလန့်အိုရကအမိကြီးအမင်းကေပါအဖကေပါလို့မောအရင်ကသူ့မှာဆိုထားတဲ့တန်းလောနမောအရဟံတာနံလို့လို့လို့မောဇာအိုလေးဆိုရင်နမောဗုဒ္ဓတနမောဗုဒ္ဓဇာလို့ဩလိတ်စွာနဲ့တခါတည်းဟိုဘလူနောက်ဆုံးပြီးတော့ခါကကံဆိုစွာအမတန်ဆန့်ကျင်နော်ရင်ကောင်းနတ်လေးစီရှင်လောကီကံထင်မှာဒေသရဏဂုံကံဒီအမတန်ကြီးရဲ့ဗုဒ္ဓံတရဏံဂိဿာမိဓမ္မံတရဏံဂိဿာမိသံဃံတရဏံဂိဿာမိနမောဗုဒ္ဓတ္တဆိုစွာဘုရားကိုစီကံနေရတယ်ဘာရှိရကေတရတန်ကလေးပါရင်လို့သဘာဝပါတယ်ဆိုတော့ဒီရှိသည်ဘရကုံလေးဟုတ်တူပဲဒီပြီးဆောင်မဟုတ်ဘင်းတရကုံတန်ခါကုံလေးပြီးဆောင်မဟုတ်ဘင်းသူတို့ဟာဇာဘစိတ်ကနေနေဆိုပြီးတိုးနိုင်ဖို့လို့အခုလောကကြီးမှာစီးပွားလုပ်ဖို့အတွက်လည်းဘရကုံကိုသတိသိရှိရဲ့နော်လာဘမုန်နေလာအဲအိစာတရားမုန်နေလာနာအလိုပြေမုန်နေလာအလိုဆုံးရဲ့တုံ့နေလားအစရှိတဲ့ဘက်ပေါ်လေရောဆိုင်ပရှိတိတော်ဒေဆိုင်ပရှိတဲ့ဒေရှိဒေရှိအဲတူတူကိုကိုပို့ဝဲကအဆင့်တော်မှောက်တဲ့ယေလေးသူ့ကိုဘလူဘေကကာကွယ်ရေးဆွဆွာတော်ဒေတမင်းဖို့မလိုလိုက်ရဒေကလွက်တည်တော်အဲဒေကလွက်ပြီးလာကေဒါခါလေးသိမတော်ဝါသာဟောတမတိတိဘလူကအေးငါစားပဲပြုတ်မလိုက်ရေအင်းငါမဟုတ်ဟာလာလို့တည်းဆုံးကံငါတို့တန်ဆောင်ကနေဆိုပြီးဒီတို့နှစ်ယောက်စမှုအခါလောက်ဖို့မရလေဟာရင်းရှိကို
သူကစောင့်ရှောက်ခဲ့တယ်တယောက်ကအမင်းလုပ်တယ်တယောက်ကအဖာလုပ်တယ်အဲဒီအရှိကလေးသမန်ကျိုးဖို့လိုမနေရဲ့သမန်ကျိုးဖို့လိုကေဒါကကောမျိုးကိုဝင်ပြီးမိမိသားကမင်းကြီးစတော်ခွဲမှာအစာရေစာအပေးထေးပြီးကျွေးရပါရဲ့လို့ဟုတ်လားမှတွေ့ရဲ့အဲတညာလုံးတခုလည်းမလောက်ရပဲနဲ့အမင်းတရားကအမင်းကတရားကအမင်းလို့တရားကအဖားလို့ပြီးကျွေးခင်မိုးလဲခါရက်စတော်ခွဲမှာစတော်ခွဲဆိုရှုခွဲပေါ့ရက်ခွဲမှာစာဝီးပြီးကသူကဒေစာကိုပြန်ရမယ်မှန်ပါသေးအထောက်လူမင်းကြီးကစပိုင်နတ်အရှင်ဝါတကိုးနဲ့ရင်းဂါရီထက်မှာနော့ဂါရီထက်မှာရက်စာရက်ခွဲထောက်ပါမိုးလဲလို့စတော်ဝေးစီဖို့ခါစတော်ခွဲရှုခွဲမရကေတိုင်းလိုက်ဟာကလာတွေ့ရတိဖန်ရအဲဝန်ထုံးဝန်ဘုံနဲ့ဖန်ရဆိုတော့ဝန်ထုံးဝန်ဘုံနဲ့ဖန်ရကေယူလကစိတ်ရှိတယ်အဲဒီပစ္စည်းနဲ့ခိုးသူခိုးရပစ္စည်းဝန်ထုံးဝန်ဘုံနဲ့ဖန်ရကေလေဘုံမိတာကမဲဆိုဆိုတာစိတ်ရှိတယ်ဇာကောဆိုရင်တရာပေါ်မှန်ခိတော့ကမှာဝန်တော်ဝန်ဘုဆိုဆိုလို့သူရသရရသူပေါ်မှာရတော့ဟုတ်ရဲ့တို့တို့ထိုးလူဤတဲ့ထုတ်ကိုပြောရင်ဝန်ခံချက်တို့တို့ပေါ့ငင်းဆိုချက်ကိုစိတ်ရဖို့တင်တရာကိုသိရသူကကြံသေးတယ်လို့မဲတူသူပေါ်မှာရတဲ့သူ့ကိုယူဖို့မလားသူ့ကိုတခိုးလို့ဆွေးလို့မလားအများအားဖြင့်တခိုးလို့ဆွေးထားရနော်ဘယ်ကလေးတရားကကြံသေးတယ်ဟင်းသူယူမယူကိုသူထက်ဆိုရွက်ကိုဆက်ရဘူးကင်ရပါမဟုတ်လားဟင်းတရားကိုတီးတယ်ဘင်းကြီးသာကမင်းကြီးကတရားကိုတီးပြီးဖိတ်တယ်အတွက်နဲ့တရားဆုံးအောင်လာကလာစွာပဲကောသလမန္တာဆိုရေးတည်တံပြရည်နော်အခေါက်ဒီကဖမ်းပြလာတယ်ဒီမင်းကြီးတခုတိစိနေဖန်လို့ရရအာဝေတခုနဲ့တိစိနေဖန်လို့ငါဘောယူခွားဘောမလို့တခါတည်းသတ်လိပြီးရမလားလက်လီတခုကရခင်းစာတိများကြီးတယ်ဘင်းကောကိုကလမင်းကြီးဤစိတ်နေစိတ်ထားနဲ့မိမိတရာမင်းကြီးစိတ်နေစိတ်ထားမိုးနဲ့မြေလောက်ခွာပါရဲ့ဂျာကုတ်ခွာရပါလိမ့်အဲတခါမတိလို့တခါမတိလို့တခါမတိကေမိုးနဲ့မြေလောက်ခွာရဲ့ဘုန်းကြီးများတရားဓမ္မများနားလေဖို့အတွက်ဒီဇာလန့်ရှိတီကိုရှိသူတော်ကောင်းတီကိုတိုင်ဆောင်ပြီးသာပခါစွာနော်ဘယ်နဲ့သူကကိုကပြောအလိမ္မာစာမရှိစာမရှိအလိမ္မာကိုကိုကမင်းတတ်မှမမင်းတတ်ကေစာမရှိရဲ့အလိမ္မာကိုမှမရနိုင်စာကိုစာလိုလို့ဖတ်ကြလို့မရနိုင်သမာရှိအလီမာကိုကမင်တတ်ဖို့လို့တခါဘုရားကမင်းကြီးစိတ်ရမလဲစိတ်ရှင်းရှင်းမတူနဲ့မတူမတူမတူအဲဒီဘုရားကမင်းကြီးစိတ်ခါတိရရဲ့အရှိကိုစိတ်ပြေအရှိကကျွန်တော်တခုလို့မသိပါညာကကျွန်တော်အမင်းဖားတယောက်လာပြီးရလို့သမင်းကျွေးခဲ့တယ်ညာကိုပဲကျွန်တော်သိပါရဲ့စိတ်ဉာဏ်နဲ့မိဖားတော့တယ်မိဘတော့ဆိုမိဘစိတ်တည်းဟာလေကျွန်တော်ပေါ်မထွက်ရှိပါတန်ခါတောင်းလုံးလုံးပိတ်ရတဲ့နတ်မိုးတော်ပဲကိုထွက်ရှင်ကြီးကထွက်လို့ရမှာကျွန်တော်ပေါ်မထွက်ရှိပါဘယ်ခါဘုရားမင်းကအတွေ့သိရမလဲဒါအကောင့်မှန်တခုရှိဖို့အကောင့်မှန်တခုရှိဖို့ဆိုပြီးကတော်တော်ပြုတ်ကအမင်းရဲ့အဖရဲ့အရှိရဲ့သုံးယောက်စလုံးကိုယူပြီးကတခါလေဖရာဘကိုလာလိုက်တရားဖရာဘလာရက်ကြီးဖရာဘကိုလာရဲဆိုစွာအကောင့်တိဖို့လာလာအမှန်တိဖို့လာလာဒီဟာအမြဲတမ်းလိုနေမယ်ငါတို့တူတူကိုယ်ကိုလေဖရာဘလာရဲဆိုစွာကုသိုလ်အကုသိုလ်တိဖို့လောက်ဆိုကြီးလိုသိရင်လိုနားလည်ရပါလိမ့်မယ်နော်ကုသိုလ်အကုသိုလ်တိဖို့ကုသိုလ်အကုသိုလ်လိုဖို့လောက်ဆိုကြီးကိုယ်ဖက်ကလိုတင်ဇာတိဖို့လာဆိုအမှန်တိဖို့တယ်လာဆိုအဲတော့အမှန်တိဖို့တယ်လေလို့နားလေပါဒါလို့ဆိုဘုရားကအမှန်တိသူကိုအမှန်တိသူဘောကိုလာရခါ
အကောင်းအဆိုးလောက်ပြီးရာခကြီးဘောဘကပြီးရပြီစီကိုရာစွာမပါပါအကောင်းအဆိုးကသာမန်လူကလည်းရာစွာပဲနော်သာမန်လူကမရနိုင်လားဒါရရတယ်သာမန်လူကလည်းကောင်းဆိုးရအမှန်တည်းရေပုဂ္ဂိုလ်ဖိတ်တယ်တဲ့နဲ့မဆွာခေါ်ဘောကအမှန်တည်းရှင်လို့လာစွာပဲမန္တိရှင်တို့အဝဟရကမဆွာခေါ်ကိုသူခိုးပြီးကြီးအကျိုးကောင်းကိုရှောက်ကြတယ်ပြင်ပတာကမင်းကဒီခါမဆွာခါကမင်းကလေဒီရှိခါမဆွာခါကိုရှောက်ကြည့်ခါလေဒီရှိဒီညာကဒီပိုင်ပိုင်ဖြစ်ပါရဲ့လားအဲဘလူလာဆွေခါနမောဗုဒ္ဓတာလို့ဆိုပြီးနဲ့လွတ်ပါလိုက်တော့အဲဒီရှိပြို့စကားဒီမဆွာခါကိုရှောက်ကြည့်ခါအေနမောဗုဒ္ဓတာတခုဒီနဲ့ပဲဒီဘေးကလွယ်တလားဗျာတခါကိနေကလွယ်တလားဆိုဘာတခါမှာဘာတခါမှာအခါဘေးကလွယ်တရားဒီအမြဲတည်းရှိပါရဲ့နမောဗုဒ္ဓတနမောဓမ္မတနမောသံဃတလွယ်ဟာကြည့်ပဲလားခပ်ပါလားဟောတာအဲဘုန်းကြီးပြောလို့ငါရဟိတ်ဒီပြောလို့ဆိုမဟုတ်ရတနာဘာကိုတိတ်ကြီးနောက်ကတန်းပါဆိုအလိုရတနာကြီးပန်းပါမောင်ကသူ့ကိုမောင်တီးလို့ဟုတ်လို့သူ့ကိုမောင်တီးကြနောက်ကဟာမှာအလုံးစားပါလာတယ်ရတနာကြီးပါတယ်ရတနာကြီးပါလာတယ်အဲ့နဲ့ရတနာဘောကိုတီးရေဆိုရအရှိဟာဘေကလွတ်ကြမနိုင်ရေအဲဘေကလွတ်ကြမမိတာကမင်းကြီးကဥဆုံးပြီးမင်းတွေအတွက်နဲ့ဘောကတရားဟုတ်ပါရဲ့သဗ္ဗဗုဒ္ဓံပါပုဇံတိတထာဂေါတမသာဝကယေတံတိဝါစာကဒေါသနိစ္စံဗုဒ္ဓကတာပတိအစရှိတိပကတာကပ္ပလဟုတ်ပါဆိုလိုရေစကားကဒီဖရာနဲ့ပြီးလာရေဆိုကြရတနာနဲ့ပြီးရေအတော့နဲ့ဒီရတနာတီဘေးကလွန်ကြီးစေတတ်တဲ့တဘောဟာမဟုတ်ရှာရှိပါရဲ့နော်ဒီကဒီဖရာကုံစားရှိရေဘေးကလွန်ကြီးစေတတ်တဲ့တဘောရှိတယ်အဲဘေးဆိုစွာပိစုပန်ပေတီကလည်းလွန်ကြီးရေနာသန္တာဘေးလေလွန်ကြီးရေယင်းဘေးကလွန်ကြီးတတ်တဲ့တဘောကိုလောကနကုံလို့ခေါ်ပါလေလားတဏကုံကိုနောက်လိုက်ပါတဏကုံဆိုစွာဘေးကလွန်ရင်းစေတတ်တဲ့တဘောရှိတယ်လောဘေးကလွန်ရင်းစေတတ်တဲ့တဘောရှိရစွာမှာဖရာရတနာလားဖရာလားအဲဖရာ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 ရတနာနော်ရတနာဖရာကဘေးကလွန်ရင်းစေတတ်တယ်ရတနာမဟုတ်တယ်ဘုရားကတော့မိတိဘေကမှမလွန်နေခြင်းနဲ့ဒါကြောင့်ရတနာမဟုတ်တယ်ဘုရားနဲ့တည်သူကတော့ဘေးစင်ဖို့ပြီးရှိတယ်ရတနာဘုရားနဲ့တည်သူကဘေးကလွန်နေစေတတ်တယ်ကိုယ်ကိုယ်ကစင်ကြရတိုင်းငါကဘေးကြည့်ရှင်သူလားတော်နေမို့ဘေးကလွန်ရှင်သူလားလို့ဆိုရေကိုယ်အဖြစ်ဖြစ်တဲ့နာအဲဘေးကြည့်ရှင်သူလားဘေးကလုံးကြီးရှင်သူလားဆိုတော့လုံးကြီးချင်ပါလေဒီကလုံးကြီးကြီးသာဘောနဲ့တရားဘုံအရဏဘောနဲ့ပြီးကျသူ့ဆုံးမှလိုက်နာပြီသူ့ဆုံးမှလိုက်နာကြီးဒီကလုံးကြီးရဘုံကြီးများတရားဓမ္မများဟာတာမန်အနေနဲ့ပုဂ္ဂိုလ်မျိုးအလိုက်ဖရာကိုဝင်နေစွာပဲဒီအရှင်နဲ့ဒေသမိသဟာမျိုးမှာဖရာကိုဆိုတာမပါရေလေမြတ်စွာဘုရားပုပ္ပဘုဒ္ဓံပါပုဇံတိအစရှိသောဂါထာကိုဟောပြီးအဆုံးမှာဒီအရှင်နဲ့အဖမိဖဘုရားကိုကိုးဝေသူရတနာသုံးပါးကိုးဝေသူဖိတ်တော်ရောက်တယ်လို့ပြောတာလားသိခဲ့တယ်နော်ဘုရားရှင်ဒီဘုရားမျက်နှာလားတရားမျက်နှာလားအဲရတနာဘုရားနဲ့ပြီးကြည့်ရတနာတရားကိုရတယ်ဒီပိုင်းတိတ်ကိုထွက်တယ်ဗောရတနာဘုရားနဲ့ပြီးကြည့်ရတနာဖရာကိုရတနာတရာကိုဒါလေနောက်တော့မူသာသတိ၃ရောက်စလုံးလူပုံနဲ့မနေပြီးထွက်ပြီးရဟန်းပေါင်ပြုတ်ရတယ်ရဟန်းဝင်ရတယ်အမဘာသာခတ်တယ်ရောက်လောကဆောင်နဲ့ပြုတ်ရလေဘာသာသာသနာ့ဖြစ်ဝင်လေ၃ရောက်စလုံးရဟန်းတာဖြစ်တယ်ဇာတိလိုက်ကိုအဲရတနာဖရာနဲ့တည်ကြည်ရတနာတရားကိုရတယ်နောက်ကိုတည်းရတနာဖိတ်ဆံတန်ခါရတနာဒါကြောင့်ဖရာရတနာ
တကားကတနာသံဃာကတနာဆရာမိဖနဲ့တကွာဆိုပြီးခိကုန်ကြဆောင်မှာဖရာဟိုးဟိုးမဟောလာဖရာအဲဖရာကတနာတကားလေတကားလေးကတနာတကားသံဃာလေးကတနာတကားဖရာတကားသံဃာကတနာ၃ပါးဆိုဆိုရယ်လူဒုဟုသမျခန္ဓာဒုဟုသမျလွန်ရေးစေတတ်တယ်ခန္ဓာဘေးကလွတ်ကြွေအိုဘေးလေးလွတ်ရာနာဘုသိပြောပါအဲဟာကတနာ၃ပါးကကေရတကားပါဘုရားမဆောဘုရားကဧတံခုတော်နံခေမဧတံတရဏမုတ္တမဧတံတရဏမာဂမသဗ္ဗဒုက္ခပမုစတိနောက်ဆုံးစကားရှိကိုစင်ကြပြေကေအမတန်တန်ဖို့ကိရတနာပဲဧတံတရဏမာဂမဧတံတရဏတရဏဂုံ၃ပါးကိုကိုသင်္ကောအာဂမအကုန်ပြုဝေသဗ္ဗဒုက္ခရှိတနာဒုက္ခအာလုမပါမောစတိလွတ်တယ်ခန္ဓာရှိကြဒုက္ခရှိကြအခုရှိတင်တဲ့ဒုက္ခကလွတ်တယ်ဆိုကြခန္ဓာမရှိကြဒုက္ခလွတ်တယ်နော်ဒီခန္ဓာဒုက္ခကလည်းလွတ်တယ်အိုဒုက္ခကနာဒုက္ခဒီဒုက္ခလွတ်စွာဟာတရားဟာဟောဟောလားတရားရတနာကြောင့်လားတရားဟောဟောလားတရားရတနာလားအဲတန်ခါဟောဟောလားတန်ခါရတနာလားသင်ဟာမတိချင်းမစင်းမနိုင်အတွဲမှာကရာရပြီဖရာရတနာကိုရအောင်ခါကတရာရတနာကိုလေရအောင်ခါကသံဃာရတနာလေအဲရအောင်ခါပြီးစင်ကြက်ကြိစင်ကြက်ကြတော့ကိုလေးလွှဲရဖို့နော်အဲလွတ်ပြီးဆိုပြီးကိုမအမီအားလာရရဲ့အမီအားပြီးချမ်းသာအောင်ကိုယ်ကနေကပါစီကရှင်စီလို့တော်ကောင်းဘူး